နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်တို့ဟာအော်တိုဘာလ29ရက်နေ့ကနေပြည်တော်စပူသီရီမြို့နယ်ရွှေကောက်ဘဲကော်မရှင်အဖွဲ့ဝဲရုံးမှဂျိုရင်ဆန္ဒမဲပေးခဲ့ကြပါတယ်။သမ္မတဦးဝင်းမြင့်ဟာရန်ကုန်တိုင်းတာဝန်မဲဆန္ဒနယ်အတွက်မဲပေးရမှာဖြစ်သလိုနိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ဟာလည်းရန်ကုန်တိုင်းဗဟန်းမဲဆန္ဒနယ်အတွက်ဆန္ဒမဲပေးရမှာဖြစ်ပါတယ်။သူတို့ဦးစလုံးဟာမဲဆန္ဒနယ်ပြင်ပဖြစ်တဲ့နေပြည်တော်ကနေဆန္ဒမဲပေးနိုင်မှုပုံစံ15နဲ့6ထားပြီးဂျိုရင်ဆန္ဒမဲပေးခဲ့တာဖြစ်ပါတယ်။နိုင်ငံတော်သမ္မတဦးဝင်းမြင့်ကပြည်သူတွေနဲ့အပြန်အလှန်ယုံကြည်မှုရှိတယ်လို့ဆန္ဒမဲပေးအပြီးမှာသတင်းတောက်တွေကိုပြောပါရယ်ပြည်သူတွေကတော့ယုံကြည်အားကိုးပြီးသားပါပြည်သူတွေပေါ်မှာကျွန်တော်တို့ကယုံကြည်မှုရှိတယ်ပြည်သူတွေလည်းကျွန်တော်တို့ယုံကြည်မှုအပြည့်ရှိတယ်ပြောထားပါအခုလိုသမ္မတနဲ့တာဝန်ခံပုဂ္ဂိုလ်တို့ဂျိုရင်ဆန္ဒမဲပေးတာဟာရွေးကောက်ပွဲကိုပြည်သူတွေစိတ်ဝင်စားနဲ့မဲလာပေးကြအောင်လှုံ့ဆော်တဲ့သဘောမျိုးလို့နိုင်ငံရေးသမားတွေနဲ့နိုင်ငံရေးလှိလသုံးသပ်သူတချို့ကဆိုပါတယ်ပြည်သူ့ပါတီဥက္ကဋ္ဌဦးကိုကိုကြီးကဒီရွေးကောက်ပွဲကိုမဖြစ်မနေကျင်းပမယ်လို့သူတို့ဆုံးဖြတ်ထားတဲ့အတိုင်းဒါရွေးကောက်ပွဲမဲပေးဖို့အတွက်ကိုသမ္မတနဲ့အတိုင်းနိုင်ငံကိုယ်တိုင်ဦးဆောင်ပြီးတော့ဒါရွေးကောက်ပွဲကမ်ပိန်းသဘောမျိုးပဲပေါ့နော်ဒါမီဒီယာတွေပါပေါ်ပြီးတော့ဒါကိုလုပ်ကြတယ်လို့အဲ့လိုပဲမြင်ပါတယ်နိုင်ငံရေးလှိလသုံးသပ်သူဒေါက်တာရမျိုးသိန်းကလည်းဟိုရန်ကုန်မှာရှိတဲ့မဲဆန္ဒရှင်ဒီကြားထဲမှာဒီမဲသွားပေးရမလားမပေးရဘူးလားဆိုတဲ့ပုံမှာဇဝေဇဝါဖြစ်နေကြတယ်ရတော့ဒါအထင်ရှားပဲလေ။နော်အဲ့ဒီလိုဖြစ်နေတဲ့သူတွေကိုနော်ပို့ပြီးတော့မဲသွားပေးဖို့ပေါ့လေ။တွန်းအားတရဖြစ်မလားဆိုတဲ့စဉ်းစားချက်နဲ့လုတ်တဲ့ခြေလမ်းလေးပဲဖြစ်ကောင်းဖြစ်နိုင်ပါလေ။မြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါတီရဲ့ဥက္ကဋ္ဌဒုဥက္ကဋ္ဌတွေဖြစ်တဲ့ဒေါ်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ဂျိုတင်ဆန္ဒမဲပေးကြသလိုပြည်ထောင်စုကောင်းကျိုးဆောင်ပါတီဥက္ကဋ္ဌသူရဦးချွမန်းကလည်းနေပြည်တော်ပုပ္ပတိတိမြို့နယ်ညောင်မင်းကြီးစုခြေရွာမဲယုံမှာဂျိုရင်ဆန္ဒမဲလာရောက်ပြီးခဲ့ပါတယ်။ကိုရိုင်းကအသက်80ကျော်သူတဦးဖြစ်တာရွှေကောက်ပွဲနေ့မှာမဲပေးသူများပြားမှာကြောင့်ဂျိုရင်ဆန္ဒမဲပေးတာလို့သူရဦးချွမန်းကပြောပါတယ်။ရွှေကောက်ပွဲနေ့မှာမဟုတ်ဘဲနဲ့ဒီနေ့ပါကြောင့်မဲပေးတာလေ။နံပါတ်1ကအသက်ရေကြောင့်နံပါတ်2ကရွှေကောက်ပွဲရင်းမှာမဲပေးဆန္ဒရှင်အားလုံးအဲ့ဒီနေ့မှာပဲမဲပေးရမယ်ဆိုမဲပေးလို့ပြီးမှာပါကြောင်လို့အခု29ရက်ကနေပြီးတော့လိုမလတ်9ရက်နေ့ဒီ29 30 31ဟုတ်ပါ9ရက်ရှေ့တွေမှာကျူတင်မဲတွေကိုပေးခြင်းနဲ့လူတွေမပြတ်မခွက်ပေးဖို့တော့ရှင်နေနေပြီးတော့မှာပြည်တော်စုဝန်ကြီးအချို့လည်းဂျိုရင်ဆန္ဒမဲပေးကြသလိုအသက်60ကျော်အဖိုးဖွားတွေနဲ့ရွက်ကောက်ပွဲနေ့မှာမဲပေးဖို့မအားလတ်တဲ့နိုင်ငံဝန်ထမ်းတွေလည်းဂျိုရင်ဆန္ဒမဲပေးခဲ့ကြပါတယ်